아우 좋아. ဒီမှာကုဘုံဆောင်ရွက်ခဲ့တဲ့လူတွေအကုန်လုံးကိုချစ်မှာအားလုံးဒီနေရာကျေးဇူးတင်စကားပြောတာကကျေးဇူးတင်တိုက်တာတကူတည်းတွေပြောတာပေါ့ပါဘူးလူငယ်တွေအားလုံးအတူယူစေချင်လို့ပါကိုကိုကိုလည်းပြန်ပေးကြည့်ပါငါဘယ်နေရာကနေတောင်းဒီမှာလဲလို့ဆိုတော့မိကုန်းလေးမိတိုင်အောင်လို့ဦးစင်းရဲ့ဒီနေရာမှာဒီစကားလေးပြောတာကျွန်တော်ဦးစင်းရဲ့ကျေးဇူးတင်စကားကိုဒီမှာလည်းပဲဒီကုန်းချုပ်ပါတယ်အစီအစဉ်